ဘွဲ့မှာဆိုရင်ပြည်ပဒရာတိုက်နေတာကရှင်အနောက်မှာဆိုရင်အေးအေးဟုတ်တယ်မအခုလိုမျိုး SFPP တို့ဟာမျိုးထပ်ပြီးတော့ပေါင်းလာတဲ့ရှမ်းပြည်တပ်မတော်တို့ဟာမျိုးထပ်ပေါင်းလာတဲ့အတွက်ကျွန်တော်တို့ဟာပြောစရာမလိုတော့အောင်အင်အားတွေကအစဉ်ပြေသွားပါပြီဒါကြောင့်မို့လို့ဒီအချိန်အခါမှာကျွန်တော်တို့ကမနိုင်မှပူစရာမလိုတော့ဘူးအခုလိုမျိုးအင်အားစုတွေအားလုံးလာတနေ့တည်းစုပြီးကြည်ဗျာမင်းအောင်နိုင်လောက်ကိုနော်စရွေးနဲ့ဝိုင်းထွေးတော်မူတယ်အခု SFB ရဲ့အင်အားကိုတွားကြည့်ဒါစီးရပြကြိုက်လို့နော်စရွေးနဲ့ဝိုင်းထွေးတော်တည်ရဲ Hi အားလုံးမင်္ဂလာပါခင်ဗျာ Big Boss Reaction Channel နေကြိုဆိုလိုက်ပါရခင်ဗျာသူချတဲ့သတင်းလေးတွေရဲ့နောက်ဆုံးမှာကိုစီရဲ့ဗီဒီယိုလေးကိုကျွန်တော် reaction တော့မှဖြစ်ပါတယ်နော်အရင်ဆုံးကျွန်တော်ဒီနေ့ဘာဘာသတင်းထူးတွေရှိလဲဆိုတော့တစ်ချက်လောက်တွားပြီးမှ reaction လို့ကြည့်လိုက်အောင်နော်ပထမဆုံးသတင်းတစ်ပုဒ်ကတော့နော်တကယ်ပဲဟော့တဲ့သတင်းဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့စစ်ကောင်စီကို Shell နဲ့ gain SSPP တို့ဒုဥက္ကဋ္ဌကစစ်ကြီးညာလိုက်တဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ Shell နေလည်းပါလာပါပြီနော်အဲ့တော့အပေါ်အောက်ကဖိအပေါ်အောက်ကခါပေါ့နော်စစ်ကောင်စီကအတိုက်ခံရတော့မယ့်အခြေအနေမှာဖြစ်နေပါတယ်နော်အဲ့တော့ဒီမှာ SSPP ဥက္ကဋ္ဌကဘလို့ကြီးညာထားလဲဆိုတော့တီဝီနေလို့မဖြစ်တော့ပါဘူးတဲ့အခုကျွန်တော်တို့ဖြစ်ချင်တာကနိုင်ငံရေးပြဿနာကိုနိုင်ငံရေးနီးလမ်းနဲ့တွေးဆဆွေးနွေးအဖြေရှာတာဖြစ်ပါတယ်တဲ့အခုချိန်မှာတော့အဖြေရှာဖို့လမ်းစဉ်ကလုံးဝမရှိတော့ပါဘူးတဲ့ဒါကြောင့်တိုက်ပွဲဖြစ်ရပါတော့မယ်တဲ့မနေ့ပြန်စစ်မဖြစ်ချင်ရင်ဒီနေ့စစ်ဖြစ်ရပါမယ်တဲ့မနေ့ပြန်အခက်မကြုံဖို့အတွက်ဒီနေ့ရုန်းကန်ရပါမယ်ဆိုပြီးမှတဲ့ဒုတိယဗိုလ်ချုပ်ကြီးဆက်ခွန်ဆိုင်ကပြောကြားထားတယ်လို့ SSPP သတင်းဌာနကရေးသားထားပါတယ်ဗျနော်အဲ့တော့ရှမ်းနေလေဒီတိုက်ပွဲထဲမှာပါဝင်လာဖြစ်တဲ့အတွက်စစ်ကောင်စီအတွက်ကတော့နော်တကယ်တော့လုံးဝကိုအနာယူဖို့အခြေရှိမှာမဟုတ်တော့ပါဘူးနော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကတော့ဗျနော်ရေချိုးလာတဲ့စစ်ကောင်စီတပ်သားများမိုင်းဆွဲခါရပြီး၃ဦးတေဆုံးဆိုတဲ့သတင်းဖြစ်ပါနော်အဲ့ဒါတော့ဘကူပေါ့တယ်မြို့နယ်တစ်ပုတ်ရွာတာဝါတိုင်စခန်းသားမှာရေချိုးရထွက်လာတဲ့စစ်ကောင်စီတပ်သားများကို PPDF ကမိုင်းဆွဲတိုက်ခိုက်ရာစစ်သား၃ဦးတေဆုံးပြီး၃ဦးဒဏ်ရာရရှိခဲ့ကြောင်း၂၀၂၄ခုနှစ်မေလ၃ရက်နေ့ထုတ်ပြန်ထားပါသည်တဲ့အဲ့ဒါမနေ့ကဖြစ်ခဲ့တာပါနော်โอเคနောက်ထပ်တစ်ပုဒ်မှာတော့ကျိုင်းစိတ်ကြီးခလာရနှစ်ရှစ်လေးတောင်စွန်းစစ်စခန်းကိုတိုက်ခိုက်သိမ်းပိတ်မှုတွေနဲ့ဗိုလ်ကြီးနှုတ်အပါဝင်နဲ့စစ်သား26ဦးတည်ဆုံးခဲ့ပြီးတည်ရင်ဘူးဒုဗိုလ်မှူးကြီးတန့်စင်ဝင်ထွက်ပြေးလွတ်မြောက်ဆိုတဲ့သတင်းဖြစ်ပါတယ်เนาะအဲ့တော့ဒုဗိုလ်မှူးကြီးတန့်စင်ဝင်ဆိုတာကမနစ်ကဒီဗိုလ်ဆိုးဗိုလ်ရေးစေးဝါတို့ပေါ့เนาะမိုက်နဲ့စကားပြောဆက်တဲ့လက်နဲ့ချဖို့ပြောနေတဲ့ဟာပေါ့နော်အဲ့ဒီဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ဒီဘိုတန့်စင်ဝင်ဘိုဒုဗိုလ်မှူးကြီးတန့်စင်ဝင်ဆိုတာထွက်ပြေးသွားတယ်ပေါ့နော်ဂျန်နဲ့လူတွေမှာဘိုကြီးနှစ်ဦးနဲ့စစ်သား26ရောက်တည်ဆုံသွားတယ်ပေါ့နော်အဲ့တော့သူတို့လက်နဲ့မချလို့ဒီလိုင်ယွန်ဘက်တလီယံအဖွဲ့ကအကျုံးလိုက်တယ်ထင်ပါတယ်နော်ဟုတ်ကဲ့နောက်တဲ့သဘုတ်အနေနဲ့ကတော့တန်တောင်ကြီးတောင်ငူလိတ်တိုလမ်းပိုင်းတွင်စစ်တပ်စခန်းနှစ်ခုကိုတိုက်ခိုက်မှုစစ်သား9ဦးတည်ဆုံဆိုတဲ့သတင်းမှဖြစ်ပါတယ်နော်အဲ့ဒါလေကောင်းပါတယ်နော်သတင်းကောင်းလေးပါပဲဒီမှာတော့စနိုက်ပါသမားစနိုက်ပါဖြင့်တော့ရပစ်ခတ်တက်ခဲ့ခဲ့ရတဲ့အချမ်းပဲစစ်ကောင်တပ်သား2ဦးတည်ဆုံးခဲ့ကြောင်းသိရသည်ပေါ့နော်ဒါတော့စတိုင်မှာလက်ချက်မိသွားတာပေါ့နော်ဟုတ်ကဲ့နောက်ထပ်သတင်းပုဒ်ကတော့ဗာလဲဆိုတော့မြအရီကိုဥတီသည့်အောင်စရာစစ်ကြောင်းတဖြည်းဖြည်းရှေ့တိုးလာနေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့သူတို့ကတော့မြအရီမျိုးကိုလုံးဝပြန်လိုချင်နေတာပေါ့နော်ထိချုပ်ချင်နေတာပေါ့နော်ဒါလို့ဆိုတော့ဒီစော့ချစ်သူရဲ့ BG အဖွဲ့ကနေအကူညီနဲ့ဒီမြအရီကိုထိချုပ်ထားတာဖြစ်တယ်ပေါ့နော်ဒါပေမဲ့သူတို့ဒီဒီစစ်ကြောင်းကပြန်ပေါင်းမိသွားတယ်ဆိုရင်တော့သူတို့ကစစ်ကောင်စီရဲ့အုပ်ချုပ်ရေးတွေရန်ရည်တွေသူပြန်ပြီးစတင်လေပဲမထင်ပါဘူးเนาะအဲ့တော့ဒီမှာသူတို့ဘယ်နှယောက်နေလဲဆိုတော့မြောက်ရီတို့ဦးတီလာတဲ့စစ်ကောင်စီအောင်စရာစစ်ကြောင်းတွေတဖြည်းဖြည်းရှေ့တိုးလာနေပြီးဒေါနာတောင်နှံပေါ်စတင်ချေချနေပြီးဟုတ် data တွင်တော်လိုက်တက်များမှသိရသည်တဲ့အင်အား900ခန့်ပါသည့်အောင်စရာစစ်ကြောင်းတွင်တရားထိုးရင်အတွဲလိုက်ပြဒုံးကြီးတည်ရင်နဲ့တန်ချက်ကကားများလည်းပါလာကြောင်း KNU တမူးတချို့ကပြောသည်တဲ့အဲ့တော့သူတို့ဘလောက်ပဲပါပါပေါ့เนาะကရင်ဖွဲ့တွေကတကယ်ပဲနော်ရွရွချွချွန်းစောစောတမန်ခုခံပြီးတော့အခုအချိန်ထိဖြတ်ထားနေတာတကယ်ပဲလေးစားစရာကောင်းပါတယ်နော်အခုဆိုရင်လာလောက်ဝလောက်ရှိသွားပြီပေါ့နော်အာဒီကျွန်တော်တို့မြင့်မြင့်နေရပြောမယ်ဆိုရင်တော့ကိုဆွဲတို့အဖွဲ့တွေလည်းပါတယ်ပေါ့နော်ဒီထဲမှာသူတို့တိုက်ခိုက်နေတယ်ဟုတ်ကဲ့နောက်ထပ် IAS တင်းတပုတ်ကတော့ဗာလဲဆိုစစ်မှုထမ်းဥပဒေကြောင်းနဲ့လက်နက်ကင်တော်လိုင်းရေးထဲရောက်လာကြသူလူငယ်များတဲ့ပြီးခဲ့သည့်ဖေဖော်ဝါရီလအတွင်းစစ်မှုထမ်းမင်းရဲ့ဥပဒေပြဋ္ဌာန်းလိုက်ပြီးတဲ့နောက်နာမင်ဇိုးနဲ့ကြော်ကြားတဲ့အာနာသိန်းစစ်တပ်ထဲကိုမဝင်လိုကြတဲ့လူငယ်များပြားဟာတော်လိုင်းရေးတပ်ဖွဲ့တွေထဲကိုချိတ်ဆက်ဝင်ရောက်လာကြဖြစ်ပါတယ်တဲ့အဲ့ဒီထဲမှာတဲ့ PPL လို့ခေါ်ပြီးကဗျာဆရာမောင်ဆောင်ကဥဆောင်တဲ့ဗမာလူမျိုးတပ်လူမျိုးရီတက်မတော်တဲ့ကိုလည်းနေပဲအတိတိကလူငယ်တွေအများပြားရောက်ရှိလာကြပါတယ်ပေါ့နော်အဲ့တော့ဒီမှာသူတို့ရဲ့ကြောင်းစင်းပွဲလေးဗီဒီယိုရှိပါတယ်နော်အဲ့တော့သူတို့ကြောင်းစင်းပွဲဗီဒီယိုတိုလေးကိုကျွန်တော်တို့တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကဲနော်အော်တိုတွေပြစ်လိုက်တယ်ပြီးခဲ့တဲ့ February လတွင်စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းပြီးတဲ့နောက်မှာဒါမြန်မာနိုင်ငံကစစ်ကြတဲ့စစ်တပ်ထဲကိုမဝင်လို့ကြတဲ့လူငယ်အများပြားတော်လိုင်းတပ်ဖွဲ့တွေထဲကိုချိတ်ဆက်ဝင်ရောက်နေကြပါတယ်ဒီထဲမှာ BPL လို့ခေါ်တဲ့ကဗျာဆရာမောင်ဆောင်ခဦးဆောင်တဲ့ဗမာပြည်သူ့လူမျိုးရေးတပ်တော်တဲကိုလည်းနေပဲအသီးသီးကလူငယ်တွေအများပြားရောက်ရှိလာကြပါတယ် April လတွင်ကကင်းပြင်းတဲ့နေရာမှာ
PBL ရဲ့အပတ်စဉ်6တင်းနဲ့ဆင်ပွဲပြုလုပ်ခဲ့ပါတယ်။တသားတဲ့တရားကျော်တင်းနဲ့ဆင်ခဲ့တဲ့အထက်မှာပင်းတရားမျိုးဇာတိဖြစ်တဲ့အသက်28နှစ်အရွယ်ရဲဘော်ရိုနင်လည်းပါဝင်ပါတယ်။အစိုးရတော်ကရှိခဲ့တဲ့အစီအစဉ်ကပါလေ။အဲဒီကအတုံးကတော့ကျွန်တော်ဆက်ကြမပြတ်သားသေးဘူးပေါ့။ဒီသားသေးတဲ့တစ်ဖက်ရှိရဲ့ပေါ့။စီးပွားရေးကြောင့်မဟုတ်ဒီကကျွန်တော်အဲကြောင့်ဒီမဲ့ကိစ္စမင်းလေးနှောင့်လေးသွားတယ်ပေါ့။ဒီနောက်ပိုင်းကျတော့မဖြစ်မနေဒီစကားသားထုတ်လိုက်တာပေါ့။ဒီစင်းကြီးထန်းတော့အစ်ကြီးထုတ်ကြတယ်ဒီနောက်ပိုင်းလေ။ကျွန်တော်ရေးရတော့တစ်ဖက်ပေါ့။ပြန်မယ်။အဲဒီဘက်ကိုပဲသွားမလား။အဲ့မှာပဲဆက်နေပြီးတော့ဒီလောက်တော့ထိုင်ဆောင်မလားလို့။ဟုတ်ကဲ့ဘာစလာလဲတော့အားလိုက်တော့ဖြစ်တော့ဒီမှာဆက်နေလို့ပေါ့လေဒီကားစုလည်းဟိုကြီးနိုင်တော့ပေါ့လေဆက်ရှိနေအားနဲ့ကျွန်တော်ပေါ်ပြရမှာတော့တော့မယ်ဘယ်လိုလဲကျွန်တော်စုံမချက်ကတော့လည်းလည်းတော့ရှာခဲ့တော့မဟုတ်ပေါ့တော်တော်ကြီးပဲကျွန်တော်ချိန်ရပါတယ်စဉ်းစားရတယ်ပေါ့နောက်ပိုင်းမှာကျွန်တော်ဒီရှာစုံမချက်ကိုပြန်ပြန်ရှာပြီးတော့ဒီဘက်ကိုလာဖြစ်သွားတာမင်းလေးသားဇာတိဖြစ်တဲ့ဂေါ်ရကားဗမာကပြားဖြစ်သူရဲဘော်ရက်ခါကတော့ဖက်ဒရယ်ပြည်နယ်တိဆောက်ရေးမှာဗမာပြည်နယ်ကိုစားပြုတက်လိုအပ်တယ်လို့ယုံကြည်ချက်ရှိသူပါတိတုံညာနှစ်ခွန်စစ်စင်ရေးအပြီးမှာလက်နက်ကင်ဖို့ဆုံးဖြတ်ခဲ့တဲ့ရဲဘော်ရက်ခတ်ဟာတာဝန်ကျရာနေရာမှာစစ်ကောင်စီကိုတိုက်မယ်လို့ဆုံးဖြတ်ထားပေမဲ့သူ့အတိုက်ချင်းဆုံးနေရာကပြင်ဦးလွင်မြို့ဖြစ်တယ်လို့သူကပြောပါတယ်ကဲနော်ပြင်ဦးလွင်မြို့တိုက်ချင်တာလေပြင်ဦးလွင်ဒီကတိုက်ချင်တာဟုတ်လေဆိုတော့ပြင်ဦးလွင်မှာ DSC ရှိတယ်ဒေါ်ဆိုင်ကြီးပေါ့နော်ဒေါ်ဆိုင်ကြီးတော်နေဝှှှုပ်ပေးနေတဲ့ကြောင်းရှိတယ်အဲ့ဒါရှိတယ်ပြီးတော့ပြောနေရနဲဟိုမဟာဗျူဟာရဲ့ခြေကုပ်ယူထားတဲ့နေရာလေးဖြစ်တယ်အဲ့တိုက်ချင်နောက်ထပ် BBL ရဲဘော်တူကတော့အစ္စလမ်ဘာသာဝင်ရဲဘော်ကပားဖြစ်ပါတယ်သူကအာနာသိမ့်ဗီဇာဆန္ဒပြပွဲမှာဖန်ဆီးခံရပြီးရဲအနေငယ်ထောင်ချဘူးပါတယ်မိသားစုစီးပွားရေးအခြေအနေကြောင့်လက်နက်ကင်တက်တည်ဖို့မဝင်ဖြစ်ခဲ့ပါဘူးအာနာသိမ့်ဗီ၃နှစ်ကျော်အကြာမှာလက်နက်ကင်တွန်လှန်ရေးသမားတယောက်ဖြစ်သူ့ကိုတွန်းပို့ခဲ့တဲ့အရာတွေကိုရဲဘော်ကပားပြောပြတာကဒီအချိန်မှာကျွန်တော်တီးလိုက်ရတာတကူကတော့မကျွန်တော်တို့လိုအတိုက်ရငယ်တဲ့လူတွေနဲ့သက်19 20လေးပဲနော်ဖမ်းမိတဲ့လူတွေကကျွန်တော်တို့အရွယ်တပါပဲပြီးတော့မပဆန့်မပေးနိုင်မှာမထွက်ခဲ့တဲ့လူတွေပုံရင်းရှိပါပြီးတော့ကျွန်တော်တို့လိုအပြင်မှာအတိုက်အရွယ်တွေရှိတဲ့လူတွေကလည်းအများကြီးစကားဆိုင်တိုက်ခိုက်မှုခံနေရပါအဲ့လိုအကြောင်းကြောင့်ကျွန်တော်မျိုးကျွန်တော်တို့ဒီဟိုရလာရတဲ့အကြောင်းရင်းပေါ့ကျွန်တော်တို့ဒီအစ္စလမ်ဘာသာကြီးဘာသာမှာကြတော့ပေါ့ကျွန်တော်တို့လူမျိုးတွေအတွက်လို့နည်းနည်းတော့အောက်ကျခံရတာပေါ့ဒီနိုင်ငံမှာဒါပေမဲ့အခုကျတော့ PPL ကထုတ်ပြန်လာတဲ့အမိတ်ကျတော့တိုင်းရင်းသားတွေဘာသာကြီးတွေအကလုံးတန်းတူထားမယ်ဆိုတော့ကျွန်တော်တို့ပိုပြီးကောင်းတော့ PPL ရဲ့တသားတိရဲဘော်ဒီထဲမှာဒိန်စိတ်ခံယူမှုကွဲပြားသူရဲဘော်ဂျယ်ရီလည်းပါဝင်ပါတယ်။အသက်21နှစ်အရွယ်ရဲဘော်ဂျယ်ရီဟာအနာသိမ့်ပြီးနောက်ဆန္ဒပြပွဲတွေမှာတောက်လျှောက်ပါဝင်ခဲ့တယ်လို့တော်လိုင်းတပ်ဖွဲ့တွေကငွေကြေးထောက်ပံ့တဲ့အလုပ်တွေလုပ်ခဲ့သူဥပါထောက်ပြီးတော့စိတ်ကတော့ဝင်မှုတော့ရှိရယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့အင်းလာစုခက်ခဲတွေဒီလာဖို့ပေါ့နော်။အင်းအခွင့်မပြုတာတွေရှိရယ်။အဲကြောင့်မို့ကျွန်တော်တို့ကဒါပေမဲ့အကုန်လုံးလည်းဒီထဲဝင်မယ်ဝင်လိုက်မယ်ဆိုတော့ထောက်ပြမဲ့သူလည်းမရှိတော့ဘူးလေနော်။ကျွန်တော်တို့ကဒီတော်လိုင်းတခုမှလုပ်ငန်းအညီလူညီမျှဖြစ်အောင်လုပ်ရတာပေါ့။အဲ့ကြောင့်မလို့ဘောလုံးလက်ကတော့လည်းမရဘူးသူအဲ့ကြောင့်ကျွန်တော်ကဒီဒါလည်းခက်ခဲရှိတာမလို့ဒီမှာပဲထားဖို့လုပ်ခဲ့တယ်အခုနောက်ပိုင်းဒီကျွန်တော်လုံးဝစိတ်တည်ပြထလာတဲ့အခါမှာကျွန်တော်တို့ဒီလိုလာဖို့ဆုံးဖြတ်ခဲ့လိုက်တာခုနှစ်ဖေဖော်ဝါရီ20နောက်ပိုင်းမှာစစ်ကောင်စီရဲ့စစ်မှုတန်းစင်ကောက်ယူမှုတွေနဲ့တပါတဲ့ထောက်ဖို့တွေကရှာဖို့ဖန်ဆီးလာတဲ့အခါကျဲဘော်ဂျယ်ရီကိုလက်နက်ကင်တွန်လှန်ရေးသမားတယောက်ဖြစ်လာစေခဲ့ပါတယ်သူဟာပြည်ပနိုင်ငံတစ်ခုကိုလှုပ်သွားလှုပ်ဖို့အားလုံးပြင်ဆင်ပြီးသူဟာပြင်းထန်တဲ့ယုံကြည်ချက်ကြောင့်လက်နက်ကင်ခဲ့ပေမဲ့သူ့အတွက်ခက်ခဲတဲ့စစ်တပ်နဲ့ရဲတွေကိုဖျက်ချော်ခဲ့ရပါတယ်ဒါပေမဲ့သူ့အတွက်နောင်တမရှိဘူးလို့ခုလိုပြောပါတယ်ကျွန်တော်ဘယ်လောက်တော့ခက်ခဲလဲဆိုတော့ကျွန်တော်ဝင်လေဝင်လာဒီရရောက်ချင်းပထမနေ့ရောကျွန်တော်မုံမိတယ်ကြဘာလို့လဲဆိုတော့ကျွန်တော်တို့ဘဝမှာပေါ့နော်အဲအိမ်မှာဆိုလို့ရှိရင်ကျွန်တော်လုံးလောက hotel life ကိုနော်အရင်ပြင်မလာမလို့ခဲ့ဘူးအဲကြောင့်မလို့ဒီရရောက်ချင်းမှာကျွန်တော် night ride ထိုင်ဆိုင်ခဲ့ရတယ်နေ့ရက်ဟဲ့ပြီးတော့အဆောင်စားဖို့တဲ့မျိုးရည်ထိုင်ရတယ်ပေါ့နော်ဒီခက်ခဲမှုကြောင့်ညာဘက်တစ်ခါတော့ငုံမိရဲ့ဘာလို့လဲဆိုတော့အိမ်မှာတော့မှဘာတာကိုလာတဲ့ထဲဖို့ရေး20လီတာပူတာမမှကြည့်ဘူးနော်ဒီမှာအဲခက်ခဲမှုကြီးဒီဆိုင်ထဲတစ်ပြိပြိနဲ့ကြော်ဖြတ်လာတယ်အားရအကုန်လုံးလည်းဤခံမယ်လို့ဆုံးဖြတ်ပြီးတော့မှဒီပဲရောက်လာတာမင်းတို့စစ်သားကောင်းတွေဖြစ်မှာပဲမကောင်းတဲ့စစ်သားတွေကိုလုတ်တင်ပြရမင်းတို့ကိုယ်တိုင်တောက်တလွဲလုံရင်တော့မကောင်းတဲ့စစ်သားလည်းဤတဲ့ပူကြီးဖောက်ဖို့ပဲမင်းတို့ကောင်းမှမကောင်းတဲ့သူကိုတုတ်တင်လို့ရတယ်အဲ့တော့မင်းတို့စစ်သားကောင်းတွေဖြစ်ဖို့လိုရတယ်စစ်သားကောင်းဆိုတာကမိနာကန်တာစီးစနစ်ကြတာတင်းဝစီကန်လိုက်နာတာဆိုတာ
မြေရန်ကိုရဲ့စစ်သားဖြစ်မှုမမေ့နဲ့မာမာနာကြီးဘယ်တော့မှမထားနဲ့သူပြန်သူ့မှုတွေစိတ်မှုတွေရေးကြည့်တော့မယ်တင်းနှင်းစင်းပြီးနောက်မှာဖာပုံမှုရှီတန်းထွက်မဲ့ရဲဘော်တွေကို BPL တောင်ငယ်မောင်ဆောင်ခါကရှေ့ထွက်မိန်ကွန်းပြောနေတာပါတင်းနှင်းစင်းရဲဘော်တစ်တွေဟာအခုဆိုရှီတန်းရောက်သူတွေရောက်နေကြပါပြီရန်ကုန်သားကိုတီဟာကတော့အခုဆိုရင်သူဖြစ်ချင်တဲ့စစ်သားတို့ဖြစ်ပြီလို့အခုလိုပြောပြပါတယ်စစ်သားတယောက်ဖြစ်ဖို့တော့ကျွန်တော်ငငယ်တည်းအိမ်မရှိပါဒီစစ်သားဖြစ်နိုင်တဲ့အကြောင်းရင်းတွေကကျွန်တော်တို့ဒီအာဏာရှင်ကထုတ်ပြန်ထားတဲ့စီကင်းမြင်းစီမံကတ်ချက်တွေရှိရတဲ့ကျွန်တော်တို့မှခြေနေမျိုးမျိုးကြောင့်ဝင်ငယ်မလဖြစ်ခဲ့ရတဲ့ရှင်းမှန်းချက်တွေပေါ့ဒါပေမဲ့ဒီအချိန်မှာအာဏာရှင်စနစ်ကသူတို့ကအမျိုးမျိုးနှိပ်စက်နေတဲ့အချိန်မှာကျွန်တော်တို့ဒီအာဏာရှင်စနစ်ကိုသူတို့လိုဖွဲ့စည်းထားတဲ့စစ်တပ်တပ်ကိုကျွန်တော်တို့လည်းစစ်တပ်တပ်ပုံစံနဲ့ဖွဲ့စည်းထားတဲ့ပုံစံနဲ့ပဲတွန်းလှန်ကျင်လို့ပါကျွန်တော်စစ်သားတယောက်ပုံစံနဲ့ရွေးချယ်ထားကဲဒါတွေကတော့ဒီပေါ်တော့စစ်မှုထံဥပဒေထုတ်ပြီးနောက်ပိုင်းမှာရောက်ရှိလာတဲ့ဒီလူငယ်တွေဖြစ်ပါတယ်เนาะတော်တော်များပါတယ်เนาะဒါကတော့ BPL ခေါ်တဲ့ဒီမောင်ဆောင်ခါရဲ့တက်တော်ထဲကိုဝင်တဲ့အဖွဲ့ပဲရှိပါသေးတယ်เนาะကျွန်တော်အဖွဲ့ပေါင်းများစွာကိုဝင်သွားတဲ့လူငယ်ပေါင်းများများစွာရှိပါတယ်เนาะကိုစီဗီဒီယိုထဲမှာပါပြောလဲဆိုတော့ကျွန်တော်တို့ reaction လုပ်ကြည့်လိုက်အောင်เนาะเนาะအိမ်မက်ဆိုထက်လာပြန်ပြီအဲ့ဒါဘာလဲဆိုတော့ရှမ်းပြည်သူ့တပ်ရေးပါတီရှမ်းပြည်တက်မတော် SSPB SSA ကကျင်းညာကြက်ထုတ်ပြန်လိုက်ပါပြီအဲ့ဒါဘာလဲဆိုတော့ဇပွဲဝိုင်းပေါ်မှာစစ်ခွေးတွေနဲ့ငိမ့်ငိုင်းရေးစကားအပြေရှာလို့မရတဲ့အတွက်လက်နက်ကင်ပြီးတိုက်တော့မယ်တဲ့အင်အားကိုလည်းတစ်ချက်ရှိုးလိုက်နော်နော်ဒုတိယဘူချုပ်ကြီးရှန်ရှန်အင်အားနေတာမဟုတ်ဘူးနော်စက်ခွန်ဆိုင်ကဒုတိယဘူချုပ်ကြီးဒုတိယဥက္ကဋ္ဌပေါ့နော်ဒုဘူချုပ်ကြီးစက်ခွန်ဆိုင်ကတရားဝင်ကျင်းညာလိုက်ပါပြီ SFPB ရဲ့အင်အားကိုလည်းတစ်ချက်ရှိုးလိုက်ပါနော်မင်းအောင်နိုင်ဘက်ကတော့အိမ်မက်ဆိုးတဲ့လာမညာဖြစ်ကုန်ပြီနော်အိမ်မက်ဆိုးနဲ့လာမညာတရားရင်တိုင်းဖြစ်ကုန်ပြီအဲ့တော့မင်းအောင်လည်းဘဝကဘာလဲဆိုတော့တစ်ချိန်ကသူအနိုင်ကျင့်ဉာဏ်နိုင်ကျင့်ခဲ့တဲ့ဒူတွေကိုအခုတော့ပြန်ပြီးတော့ဖေးပြန်ခေါ်ရတဲ့ဘဝရောက်နေပြီဘောမတွေရဲ့အဆင့်ဆိုရင်တော့မတွေးနဲ့တော့နော်မတွေးနဲ့တော့နော်ဒီတောင်ပိုင်းတိုင်းမှာဆိုတဲ့ချစ်တူဘောကိုမှားတာချစ်တူတော့မှမှားဟောနေဘောကြုံနေပြီဘောမတွေရဲ့ရဲ့နေနဲ့နော်အဲ့တော့အခု SFB ကနော်လက်နက်ကိုင်းဇပွဲဝိုင်းပေါ်မှာအဖြေရှာလို့မရဘူးဒီစစ်ခွေးတွေကနော်နှစ်ပေါင်း80ကျော်ကြာပင်လုံစာချုပ်ဂရိကဝတ်တွေကိုလည်းဒီစစ်အာဏာရှင်တွေကအခက်ဆက်ဆက်ချိုးဖောက်ဖျက်ဆီးခဲ့ပြီးတော့တိုင်းရင်းသားတွေကိုနိုင်ကျင့်ခဲ့တယ်။အခုအာဏာသိမ်းပြီးနောက်ပိုင်းမှာလည်းဒီကောင်တွေလှုပ်ရက်ကအလုံးမြင်တဲ့အတိုင်းပဲ။အဲ့တော့အခုလိုမျိုးအင်အားကြီးတဲ့တိုင်းရင်းသားလက်နက်ကင်တစ်ဖွဲ့ကတော်လှန်ရေးဘက်အချမ်းမှာပြက်ပြက်တသားရက်တီလာတာတော့ပြည်သူတွေအလုံးအတွက်ကတော့မင်္ဂလာတစ်ပါးဖြစ်ပေမဲ့မင်းအောင်လှိုင်တဲ့အပေါင်းပါတွေကတော့အမင်္ဂလာပေါ့ဗျာ။ဘာဖြစ်ဖြစ်ကျွန်တော်တို့ပြည်သူတွေအတွက်ဝမ်းတာစရာသတင်းကောင်းပါပဲ။ဟုတ်တယ်မလား။အခုချိန်မှာပြည်သူတွေအနေနဲ့ကကူရကဲရမဲ့နေတဲ့ဘဝပါเนาะမင်းအောင်လိုင်ကတုအာနာတီငယ်ရေးအတွက်เนาะဟုတ်တယ်ပြည်သူချင်းပြန်ပြီးတော့တတ်ခိုင်းတဲ့ဒီအစ်မှုထမ်းဥပဒေတွေပြတန်းပြီးလို့ရှိရင်တို့မိသားစုကောင်းစားဖို့အတွက်တိုင်းပြည်ရဲ့တတ်မတော်ကိုမောင်းပိုင်စီနိုင်ငံတော်အာနာကိုတိမ့်ပိုက်လှုပ်ချင်တိုင်းလှုပ်ပြည်သူအားလုံးကိုရရက်ဆက်ဆက်တတ်နေတဲ့အနေအထားကိုဒီချိန်မှာဟန့်တားနိုင်တာဒီလက်နက်ရှိတဲ့ဒူတွေတားလင်းဟန်တားဟုတ်တယ်လက်နက်နဲ့ပဲရှင်းလို့ရပါဘူးအခုလိုမျိုးအင်အားကြီးတဲ့လက်နက်ကင်အဖွဲ့တွေပူးပေါင်းလာတာမြင်ရတော့ကျွန်တော်တို့ပြည်သူအနေနဲ့တော့အင်မတန်အားရှိစရာတည်င်းပဲဟုတ်တယ်မလား KIA လိုမျိုးเนาะ KNU လိုမျိုးဒီဘက်မှာဆိုရင်ဒီတောင်ပိုင်းတိုင်းမှာဆိုရင်ဘာရှိမလဲဟုတ်တယ်မလားတိုင်းနယ်လက်နက်ကင်ထဲမှာအဓိကတိုက်နေတာကော်တူလေးအာမီရှိမယ် KNU ရှိမယ်ဟိုဘက်မှာဆိုရင်ပြည်ပတရာတိုက်နေတာကရှင်အနောက်မှာဆိုရင် AA ဟုတ်တယ်မလားအခုလိုမျိုး SFPV လိုဟာမျိုးထပ်ပြီးတော့ပေါင်းလာတဲ့ရှမ်းပြည်တမတော်လိုဟာမျိုးခတ်ပေါင်းလာတဲ့အတွက်ကျွန်တော်တို့ဟာကြောစရာမလိုတော့အောင်အင်အားတွေကအစဉ်ပြေသွားပါပြီ။ဒါကြောင့်မို့လို့ဒီအချိန်ခါမှာကျွန်တော်တို့ဟာမနိုင်မှပူစရာမလိုတော့ဘူး။အခုကဲခုနကနော်ဒီ SSPP အင်အားရဲ့အခုဒီစစ်မှုထမ်းဥပဒေကြောင့်ပြေးလာတဲ့ဒီလူငယ်တွေရဲ့အင်အားတွေပေါင်းလိုက်ရင်တော့တော်တော်များပြီနော်။နောက်ထပ်အင်အားအစ်စ်တွေကခုလိုမျိုးအင်အားစုတွေအားလုံးလာတနေ့တည်းစုပြီးကြည့်ဗျာ။မင်းအောင်နိုင်လောက်ကိုနော်ဇရွေးနဲ့ဝိုင်းထွေးတော့မသိဘူးအခု SFB ရဲ့အင်အားကိုတွားကြည့်တာစီရပြကြိုက်သွားပြီနော်ဇရွေးနဲ့ဝိုင်းထွေးတော့သိရတဲ့ခန်းထားမှာရှိတဲ့အင်အားပဲရှိသေးတယ်နော်ရှိတဲ့တပ်ဖွဲ့ဝင်တွေအားလုံးဓာတ်ပုံရိုက်ထားတဲ့အင်အားမှုန်တွေဘူးအဲ့တော့အနေထားကိုတစ်ချက်ရှိုးလိုက်နော်ဘောမတွေအတွက်ကတော့စိတ်မကောင်းဘူးပေါ့ဗျာမင်းတို့ခင်ဗျာလည်းဟိုပူဖို့ဟာတော့မှအခုကအချင်းချင်းပြန်ပြီးတော့မင်းအောင်နိုင်ကိုပြန်ဖက်ရတဲ့အဆင့်ရောက်ကုန်အဲ့တော့တနာပါတယ်မင်းတို့ကိုမြင်ရတာလေနော်ဒါပေမဲ့ဘလို့ဖြစ်ပါကျွန်တော်အမြဲပြောသလိုပေါ့ဒီညလိုက်လွှင့်တော့မှဘောမတကောင်ကလာမေးသေးတယ်မင်းတို့တော်နိုင်နိုင်လားတဲ့ကျွန်တော်ပြန်ပြောလိုက်ပါတယ်နိုင်လားမနိုင်လားလာမမေးနဲ့အောင်လို့เนาะမြစ်စီတဲ့မြင်အောင်ပဲမင်းကိုပြောပြမယ်လို့တော်နိုင်စကားစမှာငါတို့လက်ထဲမှာလက်တုံးချောင်းနဲ့လီတစ်ချောင်းပဲရှိတယ်လို့အခုအချိန်မှာလို့အဲ့ဒီလက်တုံးချောင်းနဲ့လီတစ်ချောင်းပြင်เนาะ rivalry ထုတ်လုပ်လာနိုင်ပြီလို့
drone ni thau lou la nai mi do no pho ne lou tha de kamikaze drone naw ma ni bi do phin tat jait da khan ne so le ya mi lo sin sa lai bi do hoh na ma la 60 ma ma 80 ma ma lo lat nat ji ji thau lou la nai bi no ta chain ya te ye da kaung ni thwa khwe lo aw bi do mai yai ne sit khwe ni daw ma aku lan paw ma ma thwa ye daw ku ta ne ne ta ne pyaung na maung na ye kun ni mu a tin ya မသားတင်တဲ့ကားကိုချောဆွဲပြီးတော့ခိုးကြောင်ခိုးဝဲပြောင်းရတဲ့အဆင်ဖြစ်နေပြီ။အဲ့တော့တော်လိုင်းနိုင်လားမနိုင်လားပြောစရာမလိုဘူး။အဲ့ဒါတွေကအဖြေစီငင်းနေစရာလည်းမလိုဘူး။ဟုတ်တယ်မလား။အခုလိုမျိုးတိုင်းသားလက်နက်ကိုင်တွေတော့အပြည့်အဝရက်တည်လာတဲ့အတွက်ပြည်သူတွေအားလုံးကတော့ဝမ်းတာစရာပဲ။တခုရှိတာကခွန်းနစ်ကပြောသလိုတိုင်းသားတွေအနေနဲ့ကကိုယ်နယ်ဒေသကိုကိုယ်အနိုင်တိုက်ပြီးပိုင်းနိုင်ရတယ်။ဟုတ်တယ်မလား။ရှမ်းအခု SFP နေတဲ့ရှမ်းပြည်နယ်အားလုံးကိုစစ်ခွေးကင်းစစ်နေမြဖြစ်အောင်တိုက်နေရပြီအခု AA လောက်နေတဲ့ပုံစံကို AA ကြီးလိုက်ရခိုင်ပြည်နယ်မှာပြက်ပြက်သားသားကျိတ်နေတယ်ဒီနေ့ဆိုရတဲ့လက်နက်တွေတပုံတပင်းနော်ဝင်လက်နက်တွေအဲ့တော့ဒါမျိုးကျွန်တော်တို့ကနေတိုင်းကဝိုင်းကျိတ်မယ်ဆိုရင်ဘာခံနိုင်လေးတယ်မင်းအောင်နိုင်ဟုတ်တယ်မလားအခုတော့မှကြည့်ပါလားဒါပဲအဓိကကတော့နော်ကျွန်တော်တို့တွေစိတ်သက်ကြစရာမလိုဘူးစိတ်ပြက်စရာမလိုဘူးတော်လှန်ရေးနဲ့ပတ်သက်လို့ကျွန်တော်တို့ကပန်းနိုင်ကိုမရောက်သေးရင်ဏနေလိုက်မယ်ကျွန်တော်တို့ရဲ့ခြေလှမ်းတွေကပန်းနိုင်နဲ့နီးနေတယ်ဆိုတော့တေးကြတယ်အဲ့ဒါညင်းလို့မရဘူးဟုတ်တယ်နော်ဒါကြောင့်မို့ကျွန်တော်တို့အောင်အောင်ရမယ်နိုင်အောင်နိုင်ရမယ်အားတင်းထားတော့ကဲဒါလည်းတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကိုစီပြောတဲ့အထဲမှာအားရစရာတွေအများကြီးပါပါနော် SSPP ရဲ့အင်အားနဲ့ဒီ PDF အင်အားနဲ့ပေါင်းပြီးတော့ဇတိနဲ့ထွေးရင်တော့မင်းအောင်လန်းသေးပါတယ်ဗောနော်သူပြောထားတာသဘောကျပါတယ်နော်โอเคဒီနေ့သတင်းတွေအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတွေကိုလည်းကျွန်တော်ပြန်တွေ့ကြမယ်နော်